ားလုံးပဲရှုနာမနိုင်မင်္ဂလာပါလို့ကျွန်တော်စစ်ပါတယ်အတူတူချင်းမဖို့ဖိတ်ခေါ်ပါတယ်ရမောတို့ချဲမှာand
Yeah.
နေပြီးမှဒုဝင်ကြည့်ကပြီးမှဘုရားကိုချီးမွမ်းဖို့ရကိုယ့်ကိုယ်ကိုယ်ရအချိန်တိုင်းများပြန်ဆက်ပြီးလို့ဘုရားကိုကျေးဇူးတင်တယ်။ဘုရားမယားရင်းနှီးမတော်ထဲမှာသာသမီတယောက်ချစ်စားကိုစကားပြောတော့ကြောင့်ဘုရားကိုကျေးဇူးတင်တယ်။ဘုရားရှင်ကျန်ရှိနေတဲ့ကဏ္ဍအတိတ်မှလည်းပဲသရှင်တော်ဝိညာဉ်တော်ဘုရားကလည်းဥဆောင်တော်မူတဲ့အယောက်စတိုင်းကိုစကားပြောတော့မှာကျေးဇူးတော်ကုန်တော်ဘုရားကိုချီးမွမ်းရတဲ့ယေရှုတော်မှာဆက်ဆံကြပါလေ။အာမင်။မြေမှာ prayer ပုံတည်မှာဘုရားဥဆောင်ပြီးဒီနေ့မိမယ်မှာပြီးအတွက်ဆုတောင်းခြင်းမှာပါဝင်ကြတဲ့ဓမ္မမြတ်ရှင်များအားလုံးယေရှုနာမ၌လို့ခွန်ဆက်ပါလို့ပါတယ်ဒီနေ့ကျွန်တော်တို့ဆုတောင်းခြင်းအမှုပြုခြင်းမှာဓမ္မကျမ်းစာတစ်ပိုက်အပြင်ခွန်အားယူကြဖို့ရှင်ယောဟန်ခရစ်ဝတ်ခန်းကြီး16ပိုက်ငယ်33ဘုရားခင်နှုတ်ကပတ်တော်တရားတော်ထပ်လို့ပါတယ်ဒုတိယပိုက်မှာပြောထားတယ်ဆိုတော့သင်တို့ဒီလောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မည်သို့တော်လည်းမစိုးရင်ကြနဲ့ငါဒီလောကကိုအောင်ပြီဟုမိန့်တော်မူ၏ချစ်တော်ဓမ္မမိတ်ဆွေများခုဖတ်သွားတဲ့ဘုရားရှင်တော်ကပတ်တော်လိလာကြည့်တဲ့အခါမှာအချက်၃ချက်အားဖြင့်အနည်းငယ်ခွန်အားယူကြဖို့ဖိတ်ခေါ်လိုပါတယ်ပထမတစ်ချက်ကတော့တမန်ကျမ်းစာကဖော်ပြလဲဆိုတော့သင်တို့ဟာဒီလောကမှာနေထိုင်အသက်ရှင်နေတဲ့အချိန်ခါမှာဆင်းရဲဒုက္ခခံရမည်တဲ့င်းကောင်းတော့မဟုတ်ပါဘူးလူတိုင်းကြားချင်းတဲ့တင်းလည်းမဟုတ်ပါဘူးဘယ်သူကမှဒါဟာကျွန်ုပ်ရဲ့ကျမရဲ့ vision ဖြစ်တယ်ဆင်းရဲဒုက္ခခံမှုကျွန်ုပ် vision ဖြစ်တယ်ယူပါရင်ဖြစ်တယ်ဆိုတာဘယ်သူကမှလည်းမပြောဘူးပါဘူးကျုပ်တော်ဒီလောကမှာနေရတဲ့အချိန်ခါမှာဘုရားရှင်ခွင့်ပြုထားတဲ့အတိုက်အတာလေးတစ်ခုရှိပါတယ်အဲ့ဒါအရာကအဲ့ဒီအရာကဆင်းရဲဒုက္ခခံရမယ်ကျွန်တော်လည်းမကြိုက်ပါဘူး။ဒါပေမဲ့ဒီနေ့လောကမှာနေရတဲ့အချိန်ခါမှာမြေမာပြို့တစ်ချက်ချင်းမျိုးဆိုဒါကဘယ်သူမှလူချင်တာမဟုတ်ပြီ။ကြုံနေရတဲ့ဒုက္ခပြဒနာတွေမြေမာပြီးကျွန်တော်လွတ်လပ်ရရတဲ့အချိန်ကနေစပြီးယနေ့အထိအနည်း90ကျော်လောက်တကယ်ကိုဖက်ဒရယ်ဒီမိုကရေစီရရှိဖို့ရအတွက်အချိန်ချင်းစူးစမ်းကြရဲထိုအရာအတွက်လည်းကျွန်တော်ဦးတည်နေတယ်။ဒါပေမဲ့လက်ဝင်မရသေးဘူး။ဒါကလည်းကျွန်တော်ဆက်လက်ပြီးစူးစမ်းနေတဲ့အရာလည်းဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်အသင်းတော်အနေနဲ့ယူပိုင်းအောင်တစုံတစ်ခုထားလို့အဲ့ဒီယူပိုင်းအောင်မအောင်မြင်မရသေးပဲနဲ့အဲ့ဒီစัจ जा မှာကြုံနေရတဲ့ဒုက္ခပြဒနာလည်းရှိလာကြပါတယ်။တယောက်ချင်းစီတိုင်းယူပိုင်းအောင်တစ်ခုခုထားတဲ့အခါမှာအောင်မြင်ခြင်းမရခင်လေးမှာကျွန်တော်တို့ကြုံတွေ့ရတဲ့ဒုက္ခပြဒနာငွေကြီးပညာကြီးဒါမှမဟုတ်ရင်ကျွန်တော်စိတ်နဲ့ပိုင်းဆိုင်ရာတစုံတစ်ခုခုကျွန်တော်ကြုံတတ်ကြပါတယ်။ဒါဒီအားလုံးဟာလူတိုင်းကြုံနေရတဲ့အရာ။ဘယ်သူကမှမလူချင်တော်ရလွယ်ကြုံနေရတဲ့အရာတစ်ခုဖြစ်ပါတယ်။အဲ့ဒီအရာကိုလည်းတမန်ကျမ်းစာကပေါ်ပြထားတယ်။တချို့ယုံကြည်သူခရိယန်တွေကဘာပြောလဲဆိုတော့ခရစ်တော်ကိုယရှိလက်ခံပြီးခရစ်တော်ကိုယပြီးတဲ့လူတွေအားလုံးကဆင်းရဲခြင်းဟာငါတို့နဲ့မဆိုင်တော့ဘူး။ကြွယ်ဝရမယ်ချမ်းသာရမယ်ဆိုရဲခံယူချက်တွေလည်းတချို့ရှိပါတယ်ခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ကျွန်တော်ကြွယ်ဝချမ်းသာခြင်းဆရာကောင်းခြင်းမင်္ဂလာတွေလည်းရှိတယ်လို့ဒါကတဝက်50ရာခိုင်နှုန်းကျွန်တော်အတွက်ပေါ့နော်50ရာခိုင်နှုန်းကျွန်တော်ယူတယ်နောက်ကျန်တဲ့50ရာခိုင်နှုန်းကတော့ဒုက္ခဆင်းရဲခြင်းလည်းပါတယ်ဆိုတာကိုခက်ခဲပြီမဲ့မလိုချင်ပြီမဲ့ကျွန်တော်ခံယူထားတဲ့အရာဖြစ်ပါဘာကြောင့်လဲတရားတော်ကဒီကဲ့သို့တည်ထားတယ်။ဒါပေမဲ့ခရစ်တော်အားဖြင့်ဒါမှမဟုတ်ရင်ကျွန်တော်လောကမှာကြုံနေရတဲ့ဒုက္ခဆင်းရဲတွေဟာကျွန်တော်တို့အတွက်ဏိကုံမဟုတ်ဘူး။အဆုံးတတ်နေတာမဟုတ်ဘူး။တမန်ကျမ်းစာကစပီးပေါ်ပြတာကဒုတိယအချက်မှာဒုက္ခတော်လည်းမစိုးရင်ကြနဲ့။ဟာလေလုယာမစိုးရင်ဘူး။စိုးရင်ချင်းပူပန်ချင်းမရှိဘဲနဲ့အသက်ရှင်နေဖို့ဘုရားရှင်ကျွန်တော်ခွန်အားပေးထားတယ်။ဒုက္ခဆင်းရဲခံနေရတော်များလည်းပဲမိမိလူချင်းတဲ့ဘဝပန်းတိုင်းမရောက်သေးတော်လည်းပဲဒီနေ့မဆိုးရင်ပဲနဲ့ဆက်လက်ပြီးအသက်ရှင်ဖို့ရတဲ့ခေါ်အားပေးထားတာဖြစ်ပါတယ်ဆိုးရင်ပူပန်ခြင်းမရှိပဲနဲ့အသက်ရှင်နိုင်ဖို့ရတဲ့ဘယ်အရာကိုအချီးပြုရမလဲတတိယချက်ကငါသည်လောကကိုအောင်ပြီဟုမိန့်တော်မူ၏ခရစ်တော်ပြောခဲ့တဲ့သတင်းစကားဖြစ်ပါတယ်ဘုရားဘုန်းကြီး၍မင်္ဂလာရှိပါစေဆိုရင်ပူပန်ခြင်းမရှိမဲနဲ့ဆက်လက်အသက်ရှင်နိုင်ဖို့ရတဲ့
ဘယ်အရာပေါ်မှာကျွန်တော်အချီပြုတ်ပြီးအသက်ရှင်ရမလဲဆိုတော့ခရစ်တော်ကဒီလောကကိုအောင်မြင်ပြီးဟုကြွေးကြော်တဲ့တရားတော်ပေါ်မှာယုံကြည်ခြင်းအားဖြင့်ကျွန်တော်ဆက်လက်ပြီးအသက်ရှင်ဖို့ရတဲ့ဖြစ်ပါတယ်ဒီအရာ၃ချက်နဲ့အနည်းငယ်ခွန်အားပေးချင်ပါတယ်ဒါကြောင့်မို့ဒီလောကမှာအသက်ရှင်နေတဲ့ချိန်ခါမှာလက်ရှိသင်ဘဝမှာမိသားစုမှာသင်တော်တွေမှာကျွန်တော်မိမမပြီးမှာကြုံတွေ့နေရတဲ့ဒုက္ခဆင်းရဲပြဒနာအရာအားလုံးဟာဖျားရှင်မတိတဲ့ပြဒနာမရှိပါဘူးဖျားရှင်မတိတဲ့ကျွန်တော်ဆင်းရဲဒုက္ခတွေမရှိပါဘူးဖျားရှင်ကိုယ်ကခွင့်ပြုထားတဲ့အတိုက်အတည်းတစ်ခုခွင့်ပြုထားတဲ့ဒီအရာတွေကိုကြုံတွေ့နေတယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါနဲ့ဒါကအဆုံးသတ်မဟုတ်သေးပါဘူးဒီအရာတွေကဒီဖျားရှင်လိုချင်တဲ့အရာကစိုးရင်ချင်းပူပန်ချင်းမရှိဘဲနဲ့သူ့ကိုဆက်လက်ပြီးအားကိုးတတ်ဖို့ရန်အတွက်ဖိတ်ခေါ်နေတယ်ဒီလိုမျိုးအသက်ရှင်နေတဲ့အခါမှာခရစ်တော်ကဒီလောကကိုအောင်ပြီးသားကားတိုင်းပေါ်မှာ it is finished အမှုပြီးပြီဆိုတဲ့အောင်မြင်ခြင်းအဲ့ဒီကြွေးကြော်ခြင်းပေါ်မှာကျွန်တော်တို့ယုံကြည်ခြင်းနဲ့ဆက်လက်ပြီးအသက်ရှင်ဖို့ရန်အတွက်အပင်တော်ကိုဖျားရှင်စကားပြောနေတယ်မိသားစုတိုင်းကိုဖျားရှင်စကားပြောနေတယ်မိမပြုဖျားရှင်စကားပြောနေတယ်ဒီနေ့ကြုံတွေ့ရတဲ့ဒုက္ခပြဿနာဒါနဲ့ကျွန်တော်အဆုံးသတ်မှာမဟုတ်ဘူးဒီတိုင်းပဲဆက်သွားမှာမဟုတ်ပါဘူးအချိန်တန်လာတဲ့အခါမှာဖျားရှင်အောင်မြင်ခြင်းအပေါ်မှာကျွန်တော်ဆက်လက်ပြီးရှောက်လာမှာဖြစ်တယ်အောင်မြင်ခြင်းလွတ်မြောက်ခြင်းဝမ်းမြောက်ခြင်းချမ်းသာခြင်းကြွယ်ဝခြင်းနဲ့ဆက်လက်ပြီးဖျားရှင်ပူဆောင်ကောင်းချီးပေးမယ်ဆိုတာကိုလုံးဝယုံကြည်ပါတယ်ခရစ်တော်ကိုယ်တိုင်ဘုရားသခင်ရဲ့သားဖြစ်လင်းစားဒုက္ခဆင်းရဲကိုခံခဲ့တာဖြစ်ပါတယ်တပည့်တော်ဤကိုယ်တိုင်ခရစ်တော်ရဲ့တပည့်ဖြစ်လင်းစားဒုက္ခဆင်းရဲကိုခံခဲ့တာဖြစ်တယ်အများဆုံးအားလုံးကတို့မာတူရာအနေနဲ့ယက်တည်နေတဲ့လူတွေဖြစ်တယ်ဆိုရင်ချင်းမရှိမဲနဲ့ဘုရားရဲ့အောင်မြင်ခြင်းပေါ်မှာရှောက်လာတဲ့အခါမှာဒီနေ့လူတွေလုံးဝfast priority ပရမအိုးစားပြီးမဟုတ်တဲ့เนาะဘဝမှာကြုံတွေ့နေတဲ့အရာတွေနဲ့ကြုံတွေ့တတ်ပါမယ်။ဒါကကျွန်တော်တို့စန္ဒမနာခရစ်တော်ရဲ့အသက်တာတပည့်တော်တွေရဲ့တမန်တော်တွေရဲ့ဘဝအသက်တာကိုအတိအကျကျွန်တော်စန္ဒမနာထားပြီးမှဒုက္ခဆင်းရဲခြင်းဆိုတာကအမြဲတမ်းရှိမှာမဟုတ်ပါဘူး။အချိန်တန်တဲ့အခါမှာဘုရားရှင်ကြီးအမိမြန်ပါဘူး။ကောင်းစားခြင်းကျွေးဝခြင်းနဲ့အတူကျွန်တော်တို့တိုင်းပြည်ကိုကောင်းချီးပေးမယ်။တစ်ခါမှမမြင်တွေ့ရသေးတဲ့ကောင်းချီးမင်္ဂလာတွေလူမျက်စိအဖြစ်မမြင်ရသေးတဲ့နားအဖြစ်မကြားသေးတဲ့နှလုံးသားအဖြစ်မချမ်းသာသေးတဲ့ကောင်းကြီးမင်္ဂလာတွေမြန်မာပြည်အတွက်အသင်းတော်တွေအတွက်မိသားစုတွေအတွက်တင်းနဲ့ကျွန်တော်အတွက်ဘုရားရှင်ပြင်ဆင်ပေးမယ်ဆိုတာကိုဒီနေ့ယုံကြည်ခြင်းအပြင်ကြွေးကြော်မှုခါလေဆက်လက်ပြီးအသက်ရှင်ကြပါစို့လို့အနည်းငယ်ခွန်အားပေးချင်ပါတယ်ခြေတော်ဓမ္မမင်းဆွေများလောက၌ဆင်းရဲဒုက္ခခံရကြလိမ့်မည်သို့တော်လည်းမဆိုးရင်ကြနဲ့ခရစ်တော်ကိုယ်တိုင်လောကကိုအောင်မြင်ခရစ်တော်ကိုယ်တိုင်လောကကိုအောင်မြင်နေတဲ့ဘဝအတ္တနဲ့ယုံကြည်ခြင်းနဲ့ဆက်လက်ပြီးအသက်ရှင်နိုင်ဖို့ရအတွက်ဘုရားရှင်ရောက်ခြင်းစီတိုင်းကောင်းချီးပေးပါစေဆက်လက်ပြီးကျွန်တော်မြန်မာပြည်အတွက်ဆုတောင်းကြရအောင်ဆုတောင်းတဲ့အခါမှာရှင်ပေါလုကိုယ်တိုင်ဝန်ခံခဲ့တဲ့ဖိလိပ္ပိအခန်းကြီးလေးပိုက်ငယ်7ထဲမှာပြောထားတဲ့နှုတ်ကပတ်တော်ကိုအချီးခံတယ်ပါဆုတောင်းဖို့ရအတွက်ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။တမန်ကျမ်းစာမှာပြောလဲဆိုတော့ရှင်ပေါလုကိုယ်တိုင်ငုံခံခဲ့လိုက်ရတယ်။ငါကိုခွန်အားနဲ့တည်ဆုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတော်ကိုငါသတ်ဆွနိုင်၏။ရှင်ပေါလုဟာတကယ်ဒုက္ခဆင်းရဲမြောက်များစွာသူကြုံတွေ့နေတဲ့ထဲကနေငါဒီခတ်သိမ်းသောအမှုလုံးဆိုငါသတ်ဆွနိုင်တယ်တဲ့။ဒါပေမဲ့သတ်ဆွနိုင်တဲ့အကြောင်းရင်းကပါလေခရစ်တော်အားဖြင့်ဒီကနေ့ခရစ်တော်အားဖြင့်အောင်မြင်ခြင်းဆိုတာကကျွန်တော်တို့ကောင်းချီးမင်္ဂလာလို့ခေါ်တယ်မြင်နိုင်တဲ့เนาะဒါကောင်းချီးမင်္ဂလာတစ်ခုတည်းပဲရရှိခံစားနေတဲ့လူတွေကအောင်မြင်ခြင်းအသက်တာရှောက်လာနေတာမဟုတ်ပါဘူးအခက်ခဲဆုံးအချိန်မှာပဲလေဖျားတခင်ကိုယုံကြည်ကိုးစားခြင်းနဲ့မိမိရဲ့ယုံကြည်ခြင်းမပြတ်อิสาชิชิพยาธิเกตะเป่รอเตี่ยวอณีเน
တစ္ဆာရှိရှိအသက်ရှင်နိုင်ခြင်းဆိုတဲ့အရာကလည်းလောကကိုအောင်ခြင်းမျိုးတွေဖြစ်ပါတယ်။ဒါကြောင့်ဒုက္ခဆင်းရဲတွေကအစင်မပြတ်ဆူတောင်းခြင်းဒုက္ခဆင်းရဲကြတဲ့ကချီးမွမ်းနိုင်တဲ့ဘုရားတခင်ကိုချီးမွမ်းကိုယ်ပွဲခြင်းဒုက္ခဆင်းရဲကြတဲ့ကကျွန်တော်တို့ဘုရားကြောင့်ကိုသွားနိုင်တဲ့အခြေအနေမျိုးမရှိနိုင်တဲ့အချိန်မှာပဲ Zoom နဲ့ဝတ်ပြုကိုယ်ပွဲခြင်းဒုက္ခဆင်းရဲကြတဲ့ကဒီနေ့ကျွန်တော်တို့ယုံကြည်ခြင်းနဲ့အသက်ရှင်နိုင်ခြင်းဆိုတဲ့အရာတွေကခရစ်တော်အားဖြင့်ရရှိနိုင်တယ်။ကောင်းချီးမင်္ဂလာဖြစ်တဲ့ဤသူခရစ်တော်ရဲ့အောင်မြင်ခြင်းနဲ့မှရှောက်လာနိုင်ခြင်းနဲ့ဖြစ်တယ်ဆိုတာကျွန်တော်လုံးဝဥပုံလုပ်ကြည့်ပါတယ်။ဒါကြောင့်သူအရာတိုင်းဆက်လက်ပြီးကျွန်တော်အသေးတော်မိသားစုတိုင်းယုံကြည်မှာမိတ်ဆွေများတင်နဲ့ကျွန်တော်ဆက်လက်ပြီးအသက်ရှင်နိုင်ဖို့ခရစ်တော်အားဖြင့်ခတ်သိမ်းတော်အမှုအလုံးစုံတို့ကိုမတော်သတ်ဆွနိုင်ကြယုံကြည်ခြင်းအဖြစ်မွတ်ဆိုလက်ဆုတောင်းပါတယ်ပြုကြဖို့ယေရှုနာမ၌ဖိတ်ခေါ်ခြင်းပါပဲဆုတောင်းကြပါစို့ဖြစ်တော်တော်ရှင်ဖတ်ထားမယ်ဆိုတော့ဖျားရှင်ဒီကနေ့ကျွန်တော်တို့ဘဝအတ္တမှာမိသားစုမှာအသင်းတော်တွေမှာအမိမြေမှာကြုံတွေ့နေရတဲ့ဒုက္ခပြဿနာညောင်များဆိုတာရှိပါတယ်ဒီခက်ခဲခြင်းတွေကနေကိုရောရှင်ကျွန်တော်အောင်မြင်နိုင်ဖို့ရအတွက်ဆုတောင်းပါတနာပြုရတဲ့အချိန်ခါကိုရောရှင်ဒီအချိန်ယူရတဲ့ဒီနေ့ကိုရောရှင်ဒီမဖြစ်နိုင်တော့အချိန်မဖြစ်နိုင်တော့အရာဖြစ်စေသောဖျားရှင်ဖြစ်ကြောင်းဒီယုံကြည်ခြင်းအဖြစ်မှတ်စုကြပါ၏ကိုရောဖမဆောဖျားမြတ်မာပြုမယ်ဤကဲ့သို့ဆက်လက်ပြီးဒုက္ခဆင်းရဲခံမှုရအတွက်ကျွန်တော်လုံးဝမယုံကြည်ပါအပိုင်းသာတခုဖျားရှင်ခွင့်ပြုထားတဲ့အရာဖြစ်ကြောင်းလည်းယုံကြည်ပါれအချိန်တန်တဲ့အခါမှာကိုရောရှင်ရဲ့ကောင်းကြီးကြွယ်ဝခြင်းကောင်းကြီးဒီ노ထခြင်းကောင်းကြီးမင်္ဂလာတွေကိုရောရှင်သိတော့မှာကိုရောရှင်ဝိငင်တော်သုံးလုံးမှုရအတွက်ကျွန်တော်ယုံကြည်တယ်ယုံကြည်ခြင်းအပြင်လည်းဆုတောင်းကြပါတယ်။ဒီနေ့အခက်ခဲဆုံးအချိန်မှာပင်လေကိုရောကိုဆက်လက်ပြီးချီးမွမ်းတတ်ဖို့ကိုးကွယ်တတ်ဖို့ယုံကြည်ခြင်းမလျှော့ဘဲနဲ့ Oh backslide ဖြစ်တော်သူမဟုတ်ဘဲနဲ့ကိုရောရဲ့ယုံကြည်ခြင်းမှာအစဉ်အမြဲတည်နိုင်သောသူများဖြစ်ဖို့ကောင်းချီးပေးသနာတော်ပါ။အမှန်တရားပေါ်မှာယက်တည်တော်သူမဟုတ်ဘဲတမာတရားအတိုင်းအသက်ရှင်နိုင်တော်သူများဖြစ်စေတော်မူပါ။ယုံကြည်ခြင်းမှပြိုလဲပွင့်ရအတွက်ဖြစ်စေသောအရာတွေကနေအောင်မြင်ခြင်းနဲ့ကြော်လွှားနိုင်တော်သူများဖြစ်ဖို့ကောင်းချီးပေးသနာတော်မူပါ။ဒီကနေ့ကိုရောရှင်ဝေးချေခက်ခဲပြဿနာအဖြစ်တလကောင်စိတ်တပိုင်းဆိုင်ရာကိုရောရှင်ပြဿနာအဖြစ်တလကောင်တုံးဆုပ်ပြီးကိုရောရှင်ခွန်အားနဲ့ဒီနေ့မလုံနိုင်သောအရာရှိကိုမတိုးနိုင်တဲ့အရာများရှိပါကကိုရောရှိကိုတိုင်းခွန်အားပေးလျက်ရှိဆက်ပြီးကိုရောယုံကြည်ခြင်းနဲ့သက်ရှင်နိုင်ဖို့ကောင်းချီးပေးသနာတော်ပါရှင်ဘောလို့မှတ်စုတကယ်တော့ကျွန်တော်တို့ခတ်သိမ်းတော်အမှုအလုံးစုံတို့ခရစ်တော်အားဖြင့်သက်ဆွနိုင်ကြအတိတ်ကံကောင်းချီးပေးသနာတော်ပါအပင်တော်တည်တည်နေနဲ့မိမိရဲ့ယူပါယုံထားတဲ့ဝိညာဉ်ပိုင်းဆိုင်ရာကိုယ်ကာယပိုင်းဆိုင်ရာစိတ်ဓာတ်ပိုင်းဆိုင်ရာတပည့်တော်နဲ့ပတ်သက်တဲ့အရာတွေအားလုံးယုံကြည်ခြင်းနဲ့ကိုရောရှင်ရှောက်လန်းပြီးမိမိကိုရောရှင်ယုံကြည်ခြင်းနဲ့ဘန်းလုံးနိုင်ထားတဲ့အရာမျိုးများစွာကိုရောရှင်ရှိပါလေဒီဘန်းနိုင်ကိုရောက်နိုင်ဖို့ရန်အတွက်ခွန်အားပေးပါလိုအပ်တဲ့ငွေကြီးလည်းထောက်ပံ့တော်မူပါစိတ်ဓာတ်ပိုင်းဆိုင်ရာလည်းကိုရောရှင်ธรรมลาတော့ယုံကြည်ခြင်းတို့မြင်စေတဲ့ကောင်းချီးပေးတော်မူပါယနေ့မှာပြင်လဲကိုရရှင်စိတ်ဓာတ်ကြနေတော်သူများရှိပါကဒီနေ့ကြုံနေရတဲ့စိတ်ဓာတ်ကြခြင်းဒီဒုက္ခပြဒနာတွေအမြဲတမ်းကြုံနေမှုမဟုတ်ပါဘူးအချိန်တန်တဲ့ခါမှာခရစ်တော်အားဖြင့်အရာအလုံးသက်ဆွမ်းနိုင်ကြောင်းဒီနေ့အတိတ်တပံကိုရရှင်ธรรมลาတော့ခွန်အားပေးတော်မူပါကိုယ်တော်ကိုယုံကြည်ကိုးစားလျက်အသက်ရှင်နိုင်တော်သူများဖြစ်စေတော်မူပါယေရှုရဲ့မြတ်သောနာမအားဖြင့်ဆုတောင်းပါတနာပြုကြပါဘာသာမျိုးစောဖျားရှိအာမင်ခုနကကျွန်တော်ပြောရဲဖိလိပ္ပိအခန်းကြီး၄ပိုင်းငယ်၃အခြေခံပြီးမှဆက်ဆုထားတဲ့ဓမ္မတစ်ချက်လေးကို
ကျမ်းနာခြင်းအပြင်ခွန်အားယူကြဖို့ယေရှုနာမ၌ပြုခေါ်ချင်ပါတယ ဝေးရတဲ့ကျွန်တော်စိတ်ထဲမှာအထူးလူးဆောင်မှုရတဲ့အရာတစ်ခုကတော့ကောရိန္သုဩရစာဒုတိယဆောင်အခန်းကြီး3အပိုင်ငယ်ညမှာရှိတဲ့ဓမ္မကျမ်းစာအခြေပြုပြီးမှဆုတောင်းကြဖို့ဖိတ်ခေါ်ချင်ပါတယ်။တင်တို့ဒီငါတို့စိတ်နှလုံးပေါ်၌ရည်ထားသောစာလူအပေါင်းတို့သိ၍ဖတ်တတ်သောငါတို့စာပင်ဖြစ်ကြသည်။ဒီနေ့ဖျားရှင်ကကျွန်တော်ခေါ်အားပေးတဲ့အရာပါပဲဆိုလူတွေဖတ်တတ်တဲ့စာဖြစ်ဘူးပြောဆိုခြင်းကြင်ကြံပြုမှုခြင်းသူတပောက်ချစ်ခြင်းဝိညာဉ်တပွားဆောင်ခြင်းစင်ကြဲခြင်းကျွန်တော်တို့ဘုရားရှင်ပေးထားတဲ့เนาะယုံကြည်သူသားမင်းရောက်ခြင်းစီတိုင်းနေနဲ့ဘုရားရှင်ပေးထားတဲ့စုကြည်စုအသေးသေးအသုံးပြုတဲ့အခါမှာလူတွေဖတ်တတ်တဲ့ဖတ်နိုင်တဲ့စာဖြစ်ပေါ်လာတဲ့ကျွန်တော်ဆုတောင်းပါတယ်ပြုလို့ပါတယ်ဒါကအမှန်တမ်းအရှိပါတဲ့အရာဖြစ်ပါတယ်။ဒီနေ့လောကမှာအသက်ရှင်နေတဲ့အခါမှာကျွန်တော်တို့ကဘာကိုယုံကြည်လဲဆိုတဲ့အရာကအရေးကြီးတယ်။မိမိယုံကြည်တဲ့အတိုင်းလောကနေမှတ်ဆိုပြီးဘဝအတ္တနဲ့အသက်ရှင်နေဖို့လည်းအမှန်တမ်းအရေးကြီးပါတယ်။စုံစမ်းနောက်ရှိခြင်းတွေကမြုံများစွာလာမှာဖြစ်တယ်။တုတ်တော်များလည်းပဲဒီစုံစမ်းနောက်ရှိခြင်းတွေကြောင့်အောင်မြင်ကျော်လွှားပြီးမှ
လူတွေဖတ်တတ်တဲ့အစာလူတွေဖတ်နိုင်တဲ့အစာဖျားတခင်ရှိမှလူတွေရှိမှတကယ်ပုံသက်ပြီးကောင်းနေတဲ့အသက်ရှင်နိုင်တော့တပည့်တော်ဆူမြာဖြစ်ပေရတဲ့အထူးဆုတောင်းကိုယေရှုနာမ၌ဖိတ်ခေါ်ချင်ပါတယ်ဆုတောင်းကြပါစို့မိတ္တတော်ရှင်ဖတ်ထားလို့ဆိုဖျားရှင်ကိုရောရှင်ကျွန်တော်အရောက်ချင်းစီတိုင်းပေါ်မှာပေးထားတဲ့ဆုကျေးဇူးအတိအသေးများအတွက်ကိုရောကိုယေရှုတင်ကြပါ၏ကိုယ်တော်ဖာမေဆိုဖျားဒီကနေ့ကိုယ်တော်ပေးထားတဲ့ကောင်းချီးမင်္ဂလာအတိအသေးတို့လည်းယေရှုတင်ကြပါ၏ဒီနေ့ကျွန်တော်တို့အပေါ်မှာပေးထားတဲ့အရာတွေအားလုံးဟာပိုင်ရှင်ဖြစ်တဲ့ဖျားတခင်ထံတော်ပါသောအကောင်းဆုံးပြတ်လဲအသုံးပြုဖို့အလို့ငါကိုရရှင်ပေးထားတော်ဆုကျေးဇူးများဖြစ်ပါတယ်ဟောပြောတတိခံနိုင်တော်သူများနေနဲ့ဟောပြောတတိခံနိုင်ဖို့ဟောပြောတတိခံတတ်ဖို့ဒီဆုချီးမွမ်းနိုင်တော်သူများတီးခတ်နိုင်တော်သူများနေနဲ့လဲအကောင်းဆုံးဖျားရှင်ကိုချီးမွမ်းဖို့ကိုယ်ရဲ့နဲ့ဒီဆုချီးမွမ်းတတ်ဖို့တီးခတ်တတ်ဖို့ရအတွက်ဖျားရှင်ပေးထားတဲ့ဆုကျေးဇူးများဖြစ်ပါတယ်ဒီနေ့စေဘွားလုံငန်းမှာတော့လည်းကောင်းကိုရရှင်လုံငန်းရှင်များမြို့များစွာရှိပါဒါတွေအားလုံးကိုရရှင်ပြည်သားတဲ့ကောင်းချီးတွေဖြစ်တယ်ဒီနေ့သူလုံငန်းအသီးသီးအမှုတော်မြတ်ထင်မှာတော့လည်းကောင်းစေဘွားလုံငန်းမှာတော့လည်းကောင်းဒီနေ့ကျွန်တော်တို့နေပဲအသီးသီးမှာအတက်ရှင်နေတဲ့ခါမှာကျွန်တော်တို့ရဲ့ဝင်ချင်းထွက်ချင်းကျွန်တော်တို့ရဲ့ပြောဆိုဆက်ဆံချင်းကျွန်တော်တို့ရဲ့ကျင့်ကြံပြုမှုချင်းကျွန်တော်တို့ရဲ့ကိုရရှင်အနေအထိုင်အပြောဆိုအားလုံးဟာလူတွေဖတ်တတ်တဲ့စာလူတွေဖတ်နိုင်တဲ့စာဖြစ်ပေါ်ရတဲ့ဒီနေ့နှုတ်ထွက်စကားမှာခွန်အားပေးတဲ့အတိုင်းပဲအသက်တာကိုပြန်လဲပြီးမှကိုရောရှင်ကိုတိုင်းခွန်အားပေးခြင်းအဖြစ်အကောင်းဆုံးအသက်ရှင်နိုင်ဖို့ဝိညာဉ်တော်ဖေရမဆာတော်မူပါဒီနေ့ကျွန်တော်တို့ရဲ့ဖြစ်တည်မှုအပေါ်မှာကျွန်တော်ရဲ့ဆုကျေးဇူးထားရှိတဲ့ဘုရားရှင်ပေးထားတဲ့ဆုကျေးဇူးတဲ့မှာလုံးလုံးရလျက်ကျွန်တော်မပါဝင်နိုင်ဖို့ရအတွက်နှောက်ရှက်ခဲ့တဲ့အရာများရှိပါကလည်းယေရှုနာမ၌ခြင်တော်ဖယ်ရှားကြပါ၏မာမာနရှိလို့ကျွန်တော်တို့ဘဝင်မြင့်လို့တစုံတစ်ခုလုံနိုင်ရတာနဲ့မလုံနိုင်ဘူးလို့ပရောရှင်ကျွန်တော်ပြောပြတဲ့အရာများရှိပါကလည်းခွင့်လွှတ်တော်မူပါဒီနေ့ကျွန်တော်အနည်းနာမှာကိုမီနိုင်တဲ့လူတဦးတယောက်ရှိလဲနဲ့မကူငီပဲနဲ့နေရတဲ့အပြုတ်မှုမျိုးရှိခဲ့ရင်လေခွန်းလွတ်တော်မူပါဒီနေ့ကျွန်တော်ဘာရီယုံကြည်လဲဆိုတာထက်ဘယ်လိုအသက်ရှင်နေလဲဆိုတဲ့အရာကလူတွေကိုကျွန်တော်ကြည့်တဲ့အရာဖြစ်တဲ့အကြောင်းဒီနေ့ကျွန်တော်တို့ယုံကြည်တဲ့အတိုင်းနှုတ်ကနေမှတ်ဆိုတဲ့သတင်းစကားဒီလက်ကနေခြေထောက်ကိုယ်ခန္ဓာတစ်ခုလုံးနဲ့ကျွန်တော်ပြုတ်ခဲ့တဲ့အပြုတ်မှုအကျင့်ကြံနေအားလုံးကိုရောရှင်မြစ်တာတဲ့ကနေညွှန်းလုံးတော်မူတော်ဖခင်ရဲ့အလိုတော်အတိုင်းပြောဆိုတတ်ဖို့လောရှာသွားလိုက်တတ်ဖို့ကောင်းချီးမင်္ဂလာဖြစ်ဖို့လူတွေဖတ်နိုင်တဲ့လူတွေကိုအကူငင်ပေးတဲ့လက်များဖြစ်ဖို့လူတွေကိုခေါ်အားပေးတဲ့နှုတ်ထွက်စကားဖြစ်ဖို့လူတွေအတွက်ရောရှင်မျော်လင့်ခြင်းပေးတဲ့ဘဝအတ္တမျိုးနဲ့ကျွန်တော်တို့ခွန်အားပေးတော်သူနဲ့ဖြစ်ဖို့ကောင်းချီးပေးတနာမျိုးပါဒီနေ့ကိုရောပေးထားတဲ့စုကျေးဇူးအသီးသီးနဲ့ကိုရောရဲ့သာသနာကြီးဆက်လက်ပြီးတည်ဆောက်နိုင်ဖို့သာသနာပလူတွေနဲ့လည်းကျွန်တော်တို့ကြုံတွေ့ရတဲ့အခါမှာပြောဆိုဆက်ဆံရတဲ့အခါမှာယေရှုခရစ်တော်ရဲ့မေတ္တာယေရှုခရစ်တော်ရဲ့အလင်းစာကဲတော့ငါတော့အသက်တာနဲ့အသက်ရှင်တတ်ဖို့လေကောင်းချီးပေးသနာတော်ပါဒီနေ့ကျွန်တော်တို့မနှက်ထတဲ့အချိန်ကနေစပြီးညအိယာဝင်တဲ့အထိကိုရောရှင်ကျွန်တော်လုံရမယ်ကျွန်တော်ရဲ့ things to do list ကြီးရှိကြပါတယ်ဒီနေ့တခါတလေကိုရောရှင်ကျွန်တော်တို့ဂျန်စာမဖတ်နိုင်ပဲနဲ့ဆုတောင်းခြင်းအမှုအလုံးများလို့ဂျန်စာမဖတ်နိုင်ဆုလည်းမတောင်းဖြစ်ပဲနဲ့တော်နေတဲ့အချိန်ခါမျိုးလည်းရှိတတ်ပါတယ်အမမအရွယ်ရွယ်နဲ့ကိုရောရှင်ကျွန်တော်လုံးမိတဲ့အချိန်ခါမျိုးလည်းရှိတတ်ပါတယ်ဒီကနေ့ကိုရောဖမေဆိုဖေဟာပြောရမယ့်စကားလုပ်ရမယ့်အလုပ်အားလုံးကိုကိုရောရဲ့လက်ဝယ်၌စက္ကန့်အနှံပြီးနေရစင်လိုက်ကိုရောနဲ့အတူသွားနိုင်တော်သူများဖြစ်စေပါဘာကျွန်တော်ရာထူးဒီ
ဂုံပကာသနာတွေရှိတန်းတယ်နော်သူမဟုတ်ဘဲနဲ့ကိုရောရဲ့မေတ္တာတရားကိုရောရှင်ဖာလူရီကိုကိုငေတတ်တဲ့စိတ်သဘောထားမျိုးနဲ့ကိုရောရှင်ရဲ့နှုတ်ကပတ်တော်ထဲမှာရှိတဲ့အတိုင်းကိုပဲဖျားတကင်ကိုစိတ်နှလုံးအကြွမ်းမဲ့ညာရှိတဲ့မြတ်အစွမ်းတတ်တဲ့ရှိတဲ့မြတ်နဲ့ချစ်ပြီးတကာလားကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမျှချစ်တတ်သောသူများဖြစ်ဖို့ကောင်းချီးပေးသနာတော်ပါတခါတလေကျွန်တော်ကိုရောကိုချစ်ပြီးဆိုရင်ပြေးပါပြီကိုရောနဲ့အဆက်အသွယ်မှရင်ပြေးပါပြီဆိုပြီးမှသူများနဲ့ပြောဆိုဆက်ဆံတဲ့နေရာမှာကြိုက်တယ်လို့နေရတဲ့အချိန်ခါမျိုးလည်းရှိတတ်ပါတယ်ကိုယ်နဲ့ဆက်ဆိုင်သောသူကိုကျွန်တော်မချစ်နိုင်တဲ့အကြောင်းရင်းကကိုရောကိုချစ်ချစ်မြတ်တာအားရင်အားနေလို့တာဒီအကြောင်းအရာတွေကြုံနေရတဲ့အဖြစ်အပျက်မျိုးကိုကျွန်တော်တို့ပြန်လဲပြီးမှအဖြစ်မှန်ကိုအောက်မေ့တရေရပြီကိုရောကိုချစ်တော်နည်းသူကိုနဲ့ဆက်ဆိုင်သောသူလည်းချစ်နိုင်ဖို့ကောင်းချီးပေးသနာပါလို့ဒီမြေအရာအားလုံးပြုမှုဆောင်ရွက်တဲ့အရာအားလုံးပေါ်နိုင်ကိုယ်ရောနိုင်ငံတော်အတွက်အကောင်ဆုံးသောတက်တည်နဲ့သူများဖတ်နိုင်သောဖတ်တတ်သောစာအနေနဲ့အသက်ရှင်နိုင်သောသူများဖြစ်ဖို့ပြန်လဲပြီးမှဆက်ကပ်ဆုတောင်းအနာတဲ့အခါမှာဒီချင်းမစ်စမှာအောင်မြင်သောသူယေရှုခရစ်မြတ်တော်နာမ၌ပြန်လဲပြီးမှဆုတောင်းဆက်ကပ်အနာကြောက်ရဖတ်ထားလို့ဆောပြားရှင်အာမင်ခနာကိုရင်တိုအိုရာစာဒုတိယဆောင်ခန်းကြီးတုတ်အပိုင်ငယ်နှစ်ကိုအချီခံပြီးမှစာဆိုတဲ့ဓမ္မတီလီအဖြစ်ဓမ္မပြန်လည်ပြီးမှခွန်အားယူကြဘူးယေရှုနာမ၌ဖိတ်ခေါ်ချင်ပါတယ Follow. We are new.
နောက်ဆုံးအနေနဲ့ကျွန်တော်တို့ယောမဩရစာခန်းကြီး7အပိုင်းနဲ့36အပြည့်အချင်းပြုပြီးမှဆူတောင်းပြုကြဆူတောင်းကြဘူးဖိတ်ခေါ်ချင်ပါတယ်ဓမ္မကျမ်းစာဖတ်လို့ပါတယ်ခပ်သိမ်းသောအရာတို့သည်ကိုရောအထဲက၎င်းကိုရောအားဖြင့်၎င်းကိုရောအဖို့အလို့ငါ၎င်းဖြစ်ကြ၏ကဘာအဆက်ဆက်ပုံကြီးတော်မူစီသည်အာမင်ဒီနေ့ကျွန်တော်မှဆ ảy ၍လူတော်များများကခတ်သိမ်းသောအရာတို့ဆုံးအလုံးစုံတော့ကိုတော်အထဲကဖြစ်တယ်ဆိုတာအာမင်ယုံကြည်ပါယုံကြည်ကြပါလေခတ်သိမ်းသောအလုံးစုံတို့ဟာကိုတော်အားဖြင့်ဖြစ်တယ်မန္တာဘောဒီနေ့ဘုရားခင်အားဖြင့်ကိုတော်အထဲကကိုတော်အားဖြင့်ကျွန်တော်ဖြစ်ကြတယ်ကျွန်တော်အသက်ရှင်သွားလာနေထိုင်တဲ့เนาะကျွန်တော်ဇေဝအသက်ဖြာရှင်ပေးထားတဲ့เนาะဇေဝအသက်ဖြစ်တဲ့ကိုတော်ရှင်ပေးတဲ့ကိုတော်ပြန်လဲယူသွားတယ်အရာအားလုံးကကိုတော်အထဲကကိုတော်အားဖြင့်ဖြစ်တယ်ဆိုတာဘယ်သူမှငင်းမယ်လို့မထင်ပါဘူးကျွန်တော်လည်းမငင်းပါဘူးဒါပေမဲ့တတိယအချက်ခတ်သိမ်းသောအလုံးစုံတို့ကကိုတော်အဖို့လို့ငါဖြစ်တယ်ဆိုတာအခဏနေအောင်စဉ်းစားဖို့မယ်ကိုတော်အဖို့လို့ငါဆိုတာကတော့မဖြစ်နိုင်ပါဘူးငါအတွက်တော့နည်းနည်းခြံထားမှငါသာသနာအတွက်နည်းနည်းခြံထားမှအမှန်တကယ်ကြတော့ဒီနေ့ကျွန်တော်ဘဝတက်တာဘုရားရှင်ပေးထားတဲ့เนาะသာသနာဆိုတာကိုတော်ဥစ္စာလို့ဖြစ်ပါတယ်ဒီနေ့ကျွန်တော်မိသားစုအတိတ်ကိုကြည့်မယ်ဆိုရင်အဖေအမေသားသမီးဟာဒီလောကမှာအသက်ရှင်နေတဲ့အချိန်ခါမှာဒါကိုတော်ကိုယ်တိုင်ပေးထားတဲ့เนาะအဖေအမေသားသမီးများဖြစ်တယ်ဒီလောကမှာအသက်ရှင်နေတဲ့အချိန်ခါမှာခက်တာခဏပေးငါထားတာဖြစ်တယ်အဖေအတွက်အမေအတွက်သားသမီးများအတွက်ဘုရားရှင်ပေးငါထားတဲ့ဘဝအသက်တာမျိုးဖြစ်တယ်ဒါတင်မကပိုင်ဆိုင်နေတဲ့လောကအရာတွေအိမ်တွေကားတွေเนาะကျွန်တော်အရာအားလုံးဘုရားရှင်ခက်တက္ခဏသုံးဖို့ရအတွက်ပေးထားတဲ့အရာဖြစ်တယ်။ဒါကြောင့်ဒီရာကိုလေ့လာကြည့်တဲ့အခါမှာအရာရာအားလုံးဟာခတ်သိမ်းသောအရာလားလို့ဟာကိုရောဥစ္စာနဲ့ဖြစ်တယ်။ကိုရောအထက်ကလာတဲ့ကိုရောအားဖြင့်ဖြစ်တယ်။ဒီနေ့ကျွန်တော်ဘဝအသက်ရှင်ခြင်းဟာကိုယ်တော်အဖို့လို့ပါပဲဖြစ်တယ်ဆိုတာကိုလည်းပြန်လဲပြီးမှတိပိတာဖြစ်တော်များလည်းပဲပြန်လဲပြီးမှအတိပေးရနဲ့ထိုးရတဲ့အတွက်ဆုတောင်းကြဖို့ယေရှုနာမ၌ဖိတ်ခေါ်ချင်ပါလေခဏလေးဆုတောင်းကြပါစို့ကိုရောရှင်အဖထောင်မြတ်စွာဘုရားရှင်လောထွေစကားရှိသည့်အတိုင်းခတ်သိမ်းသောအရာတို့ဟာကိုရောအထက်ကဖြစ်ပါတယ်ဒီနေ့ကျွန်တော်ဘဝအတ္တဟာကိုရောရှင်ကိုယ်တိုင်ကိုရောရဲ့ပုံတရာတော်နဲ့အညီဖန်ဆင်းထားသောလူသားများဖြစ်ကြပါ၏ကိုရောရဲ့တိုးစုများဖြစ်ကြပါ၏ကိုရောရှင်ပိုင်ဆိုင်ထားသောသာသမီများဖြစ်ကြပါ၏ခတ်သိမ်းသောအရာအလုံးစုံတို့ကကိုရောအထက်ကဖြစ်တယ်ဒီနေ့ယေရှုခရစ်တော်အားဖြင့်ဒီနေ့ကျွန်တော်တို့ထာဝရအသက်ကိုရရှိဖို့လို့မှာယွင်းနှုတ်ကယ်တင်ခြင်းကိုခံတော်သူများဖြစ်ကြပါထိုရာကိုယုံကြည်လက်ခံပြီးဘုရားတခင်သာသမီဖြစ်ရတော့ခွင့်ကိုလည်းရလို့ပိုင်ဆိုင်ထားတော်သူများလည်းဖြစ်ကြပါလေ။ဒီနေ့ခတ်သိမ်းသောအရာလုံးစုံကိုတော့အထက်ကလည်းဖြစ်တယ်လို့ကိုတော့အားဖြင့်ရရှိတဲ့ကောင်းချီးမင်္ဂလာတွေဟာထိုခတ်သိမ်းသောအရာလုံးစုံဟာကိုတော့အဖို့လို့ပါဖြစ်ကြ။ပြန်လဲပြီးမှနားလည်သဘောပေါက်ဖို့အတိတ်ဘာပြန်လဲကောင်းချီးပေးလေဝိညာဉ်မျက်စိဝိညာဉ်သားတွေကိုဖွင့်ပေးနေတာတော့ပါ။ဒီလောကမှာအသက်ရှင်ခွင့်ကိုရောရှင်ပေးနေတဲ့အချိန်ခါမှာကျွန်တော်တို့မိသားစုများအသင်းတော်မှာရှိတဲ့ဓမ္မယုံကြည်သူများမိမိအိမ်မှာရှိတဲ့မိမိရဲ့ကိုရောရှင်ပတ်သက်တဲ့သူများအားလုံးကိုရောရှင်ကိုယ်တိုင်ပေးငါထားတာဖြစ်ပါတယ်ဒီနေ့ဒီလောကကိုအမွေခံမလို့တရားမှမရှိပါဘူးဒီနေ့လောကကြီးကိုထားခဲ့မဲ့လူ
ဒါတွေအားလုံးကိုကိုရရှင်ဝိညာဉ်မျက်စိဖွင့်ပေးခြင်းအပြင်နားလည်းသဘောပေါက်ဖို့ကျွန်တော်အတိတ်တော့ကိုရရှင်ကျွန်တော်တို့ဖြာတဲ့ဝေဒနာတော့မပါဖွင့်ပြလဲကျွန်တော်နားလည်းရတော့ကျွန်တော်ဝေဒနာတော့မပါဒီနေ့ပြလဲပြီးမှဆူတောင်းချပါ၏ကိုရရှင်ရရှိသမျှအရာအားလုံးဟာကိုတော့အတွက်ပဲဖြစ်ကြောင်းပြလဲပြီးမှနားလည်းပေါက်သဘောပေါက်နိုင်ပြန်လေပြီးမှကျွန်တော်ခွန်အားပေးပါကိုရရှင်ကျွန်တော်တို့ကိုကောင်းချီးပေးခြင်းအားဖြင့်ရယူထားတဲ့ပညာဤဘွေဒီရာထူဒီဟာကိုတော့အဖို့လုံးမှာဖြစ်ကြောင်းပြန်အောင်မြင်တရားစေပါကျွန်တော်ပိုင်ဆိုင်ထားတဲ့ရွှေငွေယတနာဤမြင်နိုင်တဲ့ကောင်းချီးဤအားလုံးဟာကိုတော့အဖို့လုံးမှာဖြစ်ကြောင်းပြန်လေအောင်မြင်တရားစေပါဒီနေ့မိသားစုမှာရှိနေကြတဲ့အဖေအမေသားသမီးများဟာလေဒီလောကမှာအသက်ရှင်နေတဲ့အချိန်ခါအတွက်ပဲကိုတော့ခက်တက်ခဏပေးငါသောသူများဖြစ်ကြကျွန်တော်တို့ရဲ့အသက်ရှင်ခြင်းဒီကိုတော့အဖို့လုံးမှာဖြစ်ကြပြန်လဲပြီးမှအောက်မီတရိယာစီတော်မူပါထိုအရာများကိုနားလေသဘောပေါက်ရင်လှုပ်လေသမျှပြုတ်လေသမျှကြံစည်လေသမျှတော့နိုင်ခတ်သိမ်းတော့အမှုအလုံးစုံပါကိုတော့အထင်ကကိုတော့အားဖြင့်ကျွန်တော်တို့ယုံကြည်လက်ခံထားတယ်လို့ပဲကိုတော့အဖို့အလုံးမှာဖြစ်ကြမိမိရဲ့စုကျေစုဒီမိမိရဲ့ဘဝအသက်ရှင်ခြင်းဒီမိမိရဲ့မိသားစုဒီမိမိပိုင်ဆိုင်ထားတော့အရာတွေကိုတော့အဖို့လုံးမှာဖြစ်ကြနားလေသဘောပေါက်ခြင်းအားဖြင့်ကိုတော့နိုင်ငံတော်အတွက်ပေးကမ်းခြင်းအပြင်ဝိငါတတိခံခြင်းအပြင်လူကိုယ်တိုင်ပါဝင်ခြင်းအပြင်ဒီနေ့ကိုရောရှင်နိုင်ငံတော်ခြေပြင်းမှုဟာအပိပကနေအရင်ထက်နှစပါဝင်နိုင်တော့အခွင့်ကိုပေးသနာတော်မူပါဒီနေ့ဖျားရှင်ရဲ့ဘုံတတိုင်းတော်နဲ့အငီဖန်ဆင်းတာတော့ကျွန်တော်မျိုးတို့ဟာကိုရောရှင်ဖန်ဆင်းတဲ့အတိုင်းကိုယ်တော်ရှိဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်အတိုင်းအသက်ရှင်နိုင်ဖို့ကောင်းချီးပေးသနာပါကိုရောအဖို့လို့မှာကျွန်တော်အသက်တာအသေးတော်ရဲ့အသက်တာမိသားစုရဲ့အသက်တာမြမဘီကြီးရဲ့အနာဂတ်အားလုံးကိုရောအဖို့လို့မှာညောင်များစွာကိုရောရှိပါဝင်နိုင်သောသူများစက္ကနိုင်သောသူများပေးဆက်နိုင်သောသူများပေးလို့နိုင်တော့သူများကိုရောအဖို့လုံးကအသက်ရှင်နိုင်တော့သူများဖြစ်ဖို့လုံးကမြတ်သောယေရှုနာမ၌ယုသိလေးမြတ်စွာဖြင့်ဆုတောင်းဆက်ကအနာကြွယ်ဖာထောင်းမြတ်စွာဘုရားရှင်အာမင်ခုနကျွန်တော်ဆုတောင်းတဲ့အတိုင်းပဲဓမ္မတချင်းလေးတပုတ်ဖြစ်တယ်ကျွန်တော်ဤအရာခပ်သိဆိုရဲဒီ Christian worship တချင်းလေးတပုတ်အားဖြင့်ပေါ့နော်ကျွန်တော်နာထောင်ရင်းနဲ့ကျွန်တော်အတူတကွချင်းဝမ်းကိုကိုတင်ရအတွက်ယေရှုနာမ၌ဖိတ်ခေါ်ချင်ပါတယ်ဘာမရှိပါအနိုင်မဲ့သောချက်ချင်းနဲ့အစင်ချစ်သူကဲကဲမှုတွေကြာအစင်နာမည်ရှိသူနာခူရကျွန်ုပ်ကြောင့်ဆောင်ဖြစ်သူနိုင်မဲ့ဖယားကိုရောကဲသောရှိပါကျွန်ုပ်ပါရှင်ကျွန်ုပ်အားဖန်ဆင်းသူမျော်လင့်ချက်ကုန်လေဘာမှမကြောက်တော့ပါသစွာနိုင်သူခတိန်တော်ရာလိုခေါ်အားတွေနေမနေ့အမြဲကျွန်တော်လဲ
ဆုတောင်းခြင်းနဲ့ကျွန်တော်ဆုံးတက်ကြပါစို့အဖခင်တော်ဤမေတ္တာတော်တွေတော်ကောင်းဒါတော်ယေရှုခရစ်ကယ်တင်ခြင်းဆိုကြည်စွာနဲ့တန်ရှင်တော်ဝိညာဉ်တော်ဖြင့်လမ်းပြပို့ဆောင်ခြင်းဒီကနေ့ဆုတောင်းခြင်းအမှုနိုင်ပါဝင်ကြတော်တာမီယောက်ချင်းစီနိုင်ပေါ်နေတော်ကောင်းအသေးတော်အသီးသီးအပေါ်နိုင်တော်ကောင်းအမြင့်မြတ်ပါပြည့်ခြင်းအပေါ်နိုင်ယခုမှစ၍ကာလအစဉ်မြဲတယောက်တည်ရှိတည်နေပါစေတည်း